မြမလက်လက်ရေးချုပ်ကန့်မှုသမိုင်းမှာအမျိုးသမီးတွေဟာကြာရကဏ္ဍကနေပါဝင်ခဲ့ကြတယ်လို့ပါဝင်နေကြဆဲပါပဲရှင်။အခုဒီကနေတဲ့သူလေးကိုတော့ Facebook တုံးတဲ့သူအများစုကတော့သိပြီးသားပါရှငဒါကြောင့်ဒီနေ့မျိုးသူခုမတိဟောက်ဆက်စီစဲမှာသူကလာလေးတွေကိုလည်းကြည်ဘူးတယ်။နောက်သူ့လိုပဲတောတဲ့ကဘဝတွေကိုဖြတ်သန်းခဲ့ဘူးတယ်။သူ့လိုပဲအမှုပညာလဲဝါသနာပါတဲ့88ကျောင်းသူတချို့ကိုဖိတ်ခေါ်ထားပါတယ်ရှင်။မင်္ဂလာပါတမီးရေ။မင်္ဂလာပါအန်တီ။တမီးဘေးကင်းလုံခြုံရဲ့လား။ဘေးကင်းလုံခြုံတယ်လို့လည်းမဟုတ်ဘူးအန်တီ။ဒီလိုပဲတတိရှိရှိနဲ့နေနေရပါတယ်ဒီလိုမျိုးတတိရှိရှိနဲ့နေနေတဲ့ဈာတဲ့ကနေပြီးတော့နောက်အခုဆိုလို့ရှိရင်လည်းအဲ့ဒီမှာမိုးရွာတော့မယ်နော်မိုးအုပ်နေတယ်ဆိုတော့အဲ့လိုမျိုးအခက်ခဲတွေဈာတဲ့ကနေပြီးတော့အန်တီရဲ့ဒီຫນွေဦးသူခုမတီးဟောက်စ်အစီအစဉ်ကိုလာရောက်ပြီးတဲ့အတွက်ကြောင့်မလို့ကျေးဇူးအထူးတင်ပါတယ်နော်အန်တီနေနဲ့ကဒီသမီးကရာကိုမှတ်မှတ်ရရဆိုလို့ရှိရင်မှတ်ခါကြည့်ဘူးလေပထမတစ်ခါကဒီတကြံတော့ကနောက်ဒုတိယတစ်ခါကျတော့အခုဒီသတင်းကြော့တော့ကတဲ့ပါလို့ပေါ့နော်ဘာလို့လှုပ်ဖြစ်သွားလဲဆိုတဲ့အဓိကရည်ရွယ်ချက်ကဘာလေးလဲဆိုတော့ဒီသမီးရဲ့အကလေးတွေကိုတော်ထဲမှာကထားတာလေးတွေကိုကြည့်ပြီးတော့အန်တီကအန်တီတို့ဒီ88တုံးကဘဝကိုပြန်ပြီးတော့တည်ရသွားတယ်ပေါ့နော်ဆိုတော့ဒီခေတ်ဆက်ဆက်မှာမြန်မာအမျိုးသမီးတွေကနိုင်ငံရဲ့တော်လှန်ရေးမှုကြတဲ့အခမ်းကဏ္ဍကနေပြီးတော့အမြဲတမ်းပါဝင်ခဲ့ကြတယ်ဒီ88တုံးကဆိုလို့ရှိရင်လေအကြောင်းသူတွေအများကြီးပါဝင်ခဲ့ကြရတယ်ပေါ့နော်ဆိုတော့ဒီသမီးရဲ့အကောင့်လည်းကြည့်ဘူးတယ်နောက်လွန်ခဲ့တဲ့အနှစ်30ကျော်ခဲ့တဲ့ကြာပေါ့လေသမီးအခုရင်ဆိုင်ချက်တန်းနေရတဲ့ဘဝကိုချက်တန်းခဲ့ဘူးတယ်နောက်သမီးလိုပဲအမှုပညာလည်းဝါသနာပါတဲ့88အကြောင်းသူတွေအန်ဒီတငယ်ချင်းတချို့ကိုဒီအစီအစဉ်လေးမှာဖိတ်ခေါ်ထားပါတယ်အားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါ โอเคအဲ့ဒါဆိုရင်ဒီသမီးလေးနာမည်ကတော့နန်းချောစုခင်ပေါ့နော်ဆိုတော့သူ့အကလာလေးကိုလေအားလုံးကကြည့်ဘူးကြတယ်နော်ကြည့်ဘူးတယ်โอเคအဲ့တော့ဒီသမီးလေးနဲ့ဟိုမိတ်ဆက်ပေးပါအောင်မနွယ်လေးကနေပြီးတော့စလိုက်မယ်နော်ဟုတ်ကဲ့ပါသမီးရေအန်တီကအတ္တိနွယ်နေပါအန်တီနွယ်နေထွန်းပေါ့နော်နာမည်ပြည့်စုံကတော့အန်တီနွယ်နေထွန်းကကိုဩစတြေးလျနေဩစတြေးလျကိုရောက်နေတာပေါ့ဆိုတော့88တောင်းကတော့တမီးတို့အွယ်လိုပါပဲအန်တီကအဲတောင်းကရှစ်တန်းကြောင်းတက်နေတာပေါ့နော်အန်တီကမုံပြည်နယ်ကနေပြီးတော့တောက်ခုလာတာတွေ့ရတာဝန်သားတယ်နော်တမီးဟုတ်ကဲ့ဟုတ်ကဲ့မဝင်းမှုလည်းမိတ်ဆက်ပေးပါအောင်မင်္ဂလာပါအန်တီကတော့အန်တီဝင်းမှုပေါ့နော်အန်တီဝင်းမှုဖြစ်တယ်ဖြစ်ပါတယ်အန်တီကရှစ်ဆက်ရှိတောင်းကတမင်းတိုင်ကြောင်းလဲကနေပြီးတော့တောက်ခုပဲကြောင်းတစ်ယောက်ပါမင်္ဂလာပါသမီးအန်တီနာမည်ကအတာလင်းလို့ခေါ်တယ်အန်တီကဘကိုးတိုင်းအနောက်ချမ်းပေါင်းနယ်မြို့ကအန်တီကတော့ရှင်းဆက်တယ်ပေါ့နော်အင်းတော့ ABS ရဲ့က110
ဖျားသုံးစုမှာအငယ်ဆုံးလို့ပြောလို့ရတာပေါ့နော်အဲ့တော့ဒါသမီးမတိုင်ခင်တုန်းကဒါ88တောင်းသူတွေပေါ့နော်ဟုတ်ကဲ့ဆိုတော့ဒီအကောင်လုံးကလည်းသမီးလေးကတာကိုကြည့်ဘူးကြတယ်ဆိုတော့အဲ့ဒီဒီအကတာလေးနဲ့ပတ်သက်ပြီးတော့ပေါ့နော်အန်တီကသိကျင်တာလေးတွေရှိတယ်သမီးရဲ့နော်သမီးအနေနဲ့ဟိုတကယ်ကိုစိတ်ဓာတ်ခိုင်မာတယ်ရဲရင်လည်းပြတ်သားတဲ့အတွက်ကြောင့်မလို့သမီးဒီဘက်ကိုရောက်လာတယ်နော်ရောက်လာပြီးတော့အဲ့လိုမျိုးကနေတာလေးရုပ်တရက်တွေ့လိုက်တဲ့အခါကျတော့လေစိတ်ထဲမှာလေးတိလာဟိုပုံမှန်လေးလင်းပြောရမယ်ဆိုရင်လေဟိုတကယ်ချီလဲချီနူးတယ်ပီတိလေးလည်းဖြစ်တယ်ပြီးတော့စိတ်ထဲမှာအရန်ဂရုဏာလည်းတက်မိတယ်အရန်လည်းလေးစားတယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့အန်တီကဒီအစီအစဉ်လေးကိုလည်းအာဒီအစီအစဉ်လေးမဖြစ်မနေလုပ်မယ်ဆိုပြီးတော့လုပ်ဖြစ်သွားတာပေါ့နော်အန်တီတို့မသိသေးတဲ့သမီးရဲ့အကြောင်းတချို့ကိုသိခွင့်ပြုပါနော်ဆိုတော့သမီးကအခုကရင်အင်ဂျီလေးလဲဝတ်ထားရဲဆိုတော့သမီးကကရင်တိုင်းရင်းသူလေးတယောက်ထဲနဲ့เนาะဆိုတော့သမီးရဲ့အကြောင်းလေးပြောပြပေးပါဦးဟုတ်ကဲ့သမီးကကရင်ပြည်နယ်ကကရင်တိုင်းရင်းသူတယောက်ပါဒီလက်ရှိအနာမသိခင်လက်ရှိမှာတော့ဒီចောင်းတက်တာပေါ့အန်ဒီရဲ့တက်ကတူဒုတိယနှစ်တက်တာပေါ့ဒုတိယနှစ်တက်ဘယ်မေဂျာတက်နေတာလဲပထဝီမေဂျာပါအန်ဒီဩโอเคတက္ကသိုလ်ဒုတိယနှစ်တက်ပြီးတော့တက်တဲ့တက္ကသိုလ်ဒုတိယနှစ်တက်နေတန်းလန်းကြောင်းပိတ်တဲ့အချိန်မှာရွေးကောက်ပွဲဆလာရွေးကောက်ပွဲကနေဆပြီးတော့ဒီရွေးကောက်ပွဲကိုကူညီရင်းလှူဆောင်ရင်းနဲ့ပါတီအရာဒီအစင်လာအစက်ဆက်ရာသွေးမယိုင်းနဲ့ခုလောင်းရိုမန်ကြီးနိုင်ငံအလဲမအောင်လဲဘူးတွန်းဘဘဝရဲ့ကြောင်းမှုတွေအနေဒီကိုမဲ့ဒီကောက်ပွဲလေးပြီးဒီဖေဗူလာရီနေ့မှာအာနာသိမ့်တာပေါ့အန်ဒီအာနာသိမ့်တဲ့နေ့ကလေးကနေသမီးကအိမ်မှာနေလို့မရတော့ဆိုတော့ဒီရေကောက်ပွဲကလေးကနေဒီပတ်ဝန်းကျင်အားလူတွေရောဒီပြောရမယ်ဆိုရင်ပါတီမတူတဲ့လူတွေကဒီကလေးကဒီပါတီနဲ့မဆိုင်ဘူးပေါ့ဘာလို့ဒီလိုမျိုးတွေလုပ်နေရလဲဆိုပြီးတော့မျက်မှောင်ကျိုးနေကြတာတွေလည်းရှိတာပေါ့အန်ဒီဆိုတော့အဲ့ဒီရဲ့အာနာသိမ့်ပြီးတရနေ့ညမှာသမီးဆက်ပြီးတော့ရှောင်ရပြီဆက်ပြီးတော့လိုက်ရောနေ့ကင်းဘက်ဆိုရင်ပြန်လာနေကင်းဘက်ဆိုရင်ပြန်လာပြီးညနေဘက်ဆိုရင်လိုက်ဆောင်ပြီးတော့အဲ့ဒီအနေထားတွေနေရတယ်အဖိုးနဲ့အဖွာအိမ်ကမိသားစုတွေကတော့ဘာမှဖြစ်ဘူးကွာအိမ်မှာပဲနေဘာမှမဖြစ်ဘူးနေကလေးပဲဒီမနေ့ကိုဒီလိုမျိုးလာမလုပ်ဘူးဆိုပြီးတော့ဒီနေ့ပြေတော့ဝင်မဲ့လဲဟိုအဖမ်းခံရရင်ဘာမှလုပ်လို့မရဘူးဆိုတော့စိတ်ကရှိနေတော့ဖန်လုံးဝမခံနိုင်ဘူးပေါ့အဲ့လိုမျိုးသမီးတို့ရဲမျိုးမှာကြတော့ဖေဖော်ဝါရီ၈ရက်နေ့မှာဆန္ဒစပြတယ်စပြတဲ့အချိန်မှာဆန္ဒကိုဒေါသောက်ပြတယ်နောက်ဆုံးဘယ်သူမှမရှိတော့တဲ့ဘသူမှဒီရှောင်းတိန်နေရပြီဘသူမှလည်းထွက်လာလို့မရဲတော့တဲ့အနေထားနောက်ဆုံးတမီးတို့လူငယ်၄၅ရှစ်ယောက်နဲ့လည်းဆန္ဒပြတဲ့အနေထားပြီးတော့ဟိုရေရဲအရဲဆုံးခဲ့တာပါဒီစစ်ကားတွေကလမ်းကိုပိတ်တယ်ဆိုရင်တမီးတို့အနောက်အနေပြေးတယ်ဈေးထဲကိုဝင်ပြီးတော့ပြေးတယ်ဆိုတော့အဲ့လိုမျိုးအနေထားတွေနှစ်ငါလုံးနှစ်မှာလုံးဝကိုတော်သေးကိုရောက်တာနှစ်ငါလုံးနှစ်မှာလုံးဝအနေလို့မရတော့ဘူးနေလို့မရတော့ဒီ SPD ကလည်း live ရှာပြီးတော့လန်လောပြီးတော့ live ဆာပြီးတော့ live မစီမဆိုင်တဲ့သူကိုလည်း live ဖမ်းပြီးတော့စစ်တယ်ဆိုတော့တမီးတို့အတုံးမှာဆန္ဒပြရင်းနဲ့ပါသွားတဲ့သူတွေလည်းရှိတယ်ဟိုဒီရှောင်းရင်တရင်နဲ့နေတဲ့သူတွေလည်းရှိတယ်ဆိုတော့တမီးတို့အဲ့ဒီနှစ်ငါလုံးနှစ်မတိုင်ခင်တော့မတိုင်ခင်အထီးတော့လုံးဝတမီးတို့ကဆန္ဒတွေပြပြီးတော့စန့်ကျင်ဘက်ကိုလုံးဝလုတ်ပြစ်တာညဘက်ဆိုရင်လည်းဒီဘယ်လိုပြောမလဲတန်မုံတွေပါလေဒီရဲကားတွေလာတယ်ဟိုရဲကားတွေလာလဲရဲကားတွေကိုဂရုမစိုက်ဘူးဒီမျိုးကိုအရှင်းနဲ့ကိုပဲအဓိကကကိုတံမောတီးလို့ညံနေတယ်ဆိုရင်ဒါပတ်ဝန်းကျင်ကမတိုင်ရင်ဘာမှမဖြစ်ဘူးသူတို့လာဖမ်းလည်းမရဘူးဒီတော့ပတ်ဝန်းကျင်ကလူတွေကမလောက်တာမလောက်ရဲတာလှုပ်ရဲတဲ့သူကိုအញ្ញာအားပေးတာဆိုတော့တစ်ပိုင်းလုံးမှာသမီးတယောက်ပဲရှိတာသမီးတယောက်တည်းဆန္ဒအဲ့ဒီအရှင်းမှာတံမောတွေပါတီးပြီးတော့လှုပ်ခဲ့တာပေါ့တော်တဲ့ကိုစားရောက်လာတဲ့အချိန်မှာတက်ကဘယ်လိုပြောမလဲလုံးဝကိုရှင်နဲ့စီကွာချားတယ်လို့ဘဝရာတော်တော်กว่าပါတယ်ရောက်တဲ့နေရာကကြက်တဲလေးမှာကြက်တွေလည်းနေတယ်ကြက်သန်းလေးဆိုလည်းကဲ့အန်ဒီပြီးရင်ဟို twilight တွေလည်းမရှိဘူးဘယ်လိုအဲ့ဒီချိန်တွေကလုံးဝလေဘဝမှာတစ်ခါမှမကြုံဘူးဆိုတော့ main ကလေးရတယ်နည်းနည်းလေးပဲကျန်တာကဟိုရုပ်ကြလေးတွေကြီးပဲအရွယ်ငယ်ငယ် main ကလေးဆိုတော့သူမိတယောက်ပဲရှိတယ်ဆိုတော့တော်တော်လေးလည်းခက်ခဲတယ်ပြီးခြေသွားချိုးတဲ့နေရာဆိုလည်းခြေတွင်းလည်းမဟုတ်အဲ့ဒီဟိုရှို့ကြီးလေးလေးလုံးဝကိုမိုးရွာတဲ့အချိန်ခံရတဲ့ချိုးကြီးတွေမှာအဲ့လိုရေချိုးရတယ်တွားလိုက်လည်းမရှိဘူးဆိုတော့ဆက်စကျင်တော့တွားအင်္ဂါဒီပါတွေလည်းမသွား
ဟုတ်လေပါလေမတော်တပတ်လာလုံးဝဒီတိုင်းပဲหนีပြီးတော့หนีခဲ့ရပါဘောเนาะစက်တန်းนี่ဆိုလဲကဟင်းချက်ရင်ဟင်းချက်ရင်တမီးတို့ကဒီဗာလဲခွေးသီးပင်နဲ့ပြီးတော့ဟင်းချက်ရင်လေခွေးသီးပင်ခွေးသီးထောင်းအဲခွေးသီးငပိချက်ခွေးသီးဟင်းချက်အဲ့ဒါပဲနေမကောင်းစေပါစက်ပြောက်စေအဲ့ဒီခွေးသီးဟင်းချက်ပဲစားတယ်ဆိုတော့အဲ့လိုအနေထားလေးရှိတယ်ဟိုဒါတနေရာပြီးတနေရာပြောင်းတာဘောเนาะပထမတနေရာတော့ကိုမျိုးလေးနဲ့หนีသေးတယ်ဒုတိယနေရာလည်းနီးတယ်တမီးကနေရာနေရာအများကြီးပဲပြောင်းခဲရတယ်အဲနေရာတိုင်းမှာတော့အကောင်တော့အများတန်းဟိုအခက်ခဲယူပဲအန်ဒီနောက်ဆုံးနေရာနောက်ဆုံးနေရာဒီဟိုတော်လိုင်းနေမြေလွမြောက်နေမြေကိုမရောက်ခင်ဒီနောက်ဆုံးနေရာကနောက်ဆုံးနေရာအထိအခက်ခဲနေတော့မယ်ဆိုတော့နောက်ဆုံးနေရာမှာနေခဲရတာကလုံးဝဟိုရှို့အန်ဒီလုံးဝ၄နိုင်၃နိုင်၄နိုင်ဆိုလေးမောင်မဲနေရောဘာမှမမြင်ရတော့ဘသူပဲวะဘာမှမသိရတော့အဲ့တော်တော်လေးကိုလည်းမောင်းလာပေါ့နော်အဲ့ဒီနေရာကဆိုတော့အကောင်ပလောင်တွေလည်းနေရတဲ့တဲကလည်းဟိုခြေထောက်ဆန့်လို့မရဘူးခြေထောက်ဆန့်ပြီးအဲ့လိုဆိုရင်မိုးမလုံမိုးကလည်းတအားရွာလာဆိုတော့လေဖုန်းလိုင်းတွေကလည်းမရောက်ဖုန်းလိုင်းတုံးချင်းနေဆိုရင်လုံးဝဟိုတခြားရွာတွေကိုသွားတုံးရတယ်အဲ့ဒီအချိန်မှာဆိုရင်မျက်နှာတွေကိုအုပ်ဟိုသူများမသိအောင်လို့သူများကိုဟိုတတိမထားမိအောင်ဆိုပြီးတော့အမျိုးမျိုးကိုရုပ်ကိုဖျက်ပြီးတော့နေရတယ်နောက်ဆိုလိုင်းမိတဲ့နေရာကိုတွေ့ပါတော့လိုင်းမိတဲ့နေရာကသူတို့နေတဲ့နေရာကနေလမ်းလမ်းတော့နည်းနည်းရှောက်ရတာပေါ့နော်ဟိုစကြက်မြေဆိုတော့အန်ဒီရဲ့ဟိုကျွဲနွားတွေအများကြီးပဲပေါ့ကျွဲနွားတွေလည်းအများကြီးပဲမိုးရွာတယ်ဆိုရင်ထီးလေးနဲ့ထီးတော်မဟုတ်ပါဘူးအဲ့တော့ထီးတော်မရှိသေးဘူးဟိုခမောက်ရဲ့မိုးကအဖြတ်မိုးကအပိုင်းလေးနဲ့ပိုင်းကိုအရှင်းအောင်ကြည့်ပြီးတော့ဖုန်းလိုင်းတော့တုံးရတယ်တည်င်းအချက်လေးတွေသိရှင်နေဆိုရင်ဟိုမြို့ဝါတည်င်းအချက်လေးတွေသိရှင်နေဆိုရင်အဲ့ဒီမှာတော့တုံးလမ်းတွေတော့တုံးပြီးတော့နေခြေတော်တွေဆိုရင်လည်းအန်ဒီဝဲတွေစားတာအရန်ပဲအဲ့ဒီတော့ဆိုလေဝဲတွေလည်းအရန်စားတယ်အစာတောက်တွေလည်းအရန်ခက်ခဲတယ်တမီးတို့ကကရင်ဆိုတော့လေငပိရေဆိုရင်မပါမဖြစ်ငပိကိုအရန်ကြိုက်တယ်ဆိုတော့အဲ့ဒီမှာစားရတဲ့ဟာကငပိမဟုတ်ပင်နဲ့ဟိုရင်နှွေးပူပူထဲမှာစားချုံမငရုပ်တီကိုဖြော်လိုက်တယ်ဖြော်ပြီးတော့ဟိုဗာလဲတရက်ရွက်တို့အုံးရှိရွက်တို့ကိုအုံးရှိရွက်တို့ကိုတို့ပြီးမြုပ်ပြီးစားတယ်အဲ့ဒီအချိန်မှာအရန်စားတော့ကောင်းခဲ့တာပေါ့နော်ကျက်သားလိုပဲကျက်သားတွေထဲတော့ပိုကောင်းလဲဆိုတော့အဲ့လိုမျိုးတွေအဲ့ဒီလူမျိုးနေမြေမရောက်ခင်ကြည့်အဲ့ဒီနေရာတွေမှာအရန်ခက်ခဲတယ်ဒီတခြားနေရာပြောင်းတခြားတဲလေးမှာနေတဲ့အချိန်မှာဆိုရင်သမီးတို့ပြောင်းတဲ့အချိန်မှာကရင်စကားပြောမတတ်တဲ့သူတွေလည်းပါတာဟုတ်ကရင်စကားပြောမတတ်တဲ့အမလည်းပါတော့ဘမလိုစကားပြောနေရင်နဲ့ဟိုရွာသားတယောက်ကလေဘမလိုစကားပြောနေတယ်ဆိုတော့ကြောက်ပြီးတော့ထွက်ပြေးသွားတယ်ထွက်ပြေးပြီးတော့လေတခြားနေရာတွေကိုဖုန်းလိုက်ဆက်တယ်ဆက်ပြီးတော့ဘာပြောလဲဆိုတော့ရေတွင်းကိုအစိတ်ခတ်တဲ့သူတို့ခလေးလာခိုးတဲ့သူတို့အဲ့လိုမျိုးတွေပြောတော့သမီးတို့ကဘယ်ပြေးလို့ပြေးရမှာမသိနေကြနေရတယ်မရှိဘူးတဲမှာကိုသွားပြီးတော့မိခုံနေရတယ်ပြီးမှတဲပိုင်ရှင်ကဒါကသူတို့လူပဲပေါ့ဆိုတော့အမှဘယ်ပြောမလဲနည်းနည်းလေးခဏလေးနေလိုက်ရတယ်အဲ့ဒီနေရာဒီနောက်ဆုံးနေရာကျတော့လေးလာကြော်ကြော်လောက်တော့နေခဲ့ရတယ်ဒီတော်ထဲမှာပဲတော်ထဲမှာကိုတော်တော်လေးကြက်ကြလေးနေဖြစ်တဲ့အသက်19ကနေ20ပြည့်တဲ့အထိတော်ထဲမှာနေဖြစ်တယ်20အသက်20မွေးနေတဲ့တော်ထဲမှာပဲဒီဖြစ်တယ်လို့လေးလောက်ဖြစ်တာပေါ့နော်အဲ့လိုမျိုးခက်ခဲတာကတော့ဘယ်လိုပြောမလဲဒီလုံးဝကိုလေးကိုရဲ့မြို့ထဲမှာနေတဲ့ကိုအခြေအနေနဲ့ဒီတော်ထဲရောက်လာတဲ့ဟာလုံးဝကိုကွာခြားသွားပြီဘာမှမနိုင်ရှင်လို့မရတော့ဒီတခုခုမုတ်လေးပါလေးစားချင်တယ်အရန်မုတ်ပဲသေးသေးစားချင်တယ်ဆိုရင်ဒါအဝေးပဲရှောက်တယ်အန်ဒီဟိုခြံလေးလည်းအများကြီးဖျက်ရတယ်ဟိုလေဒီလည်းအများကြီးဖျက်ရတယ်အဲ့ဒီမှာမှရောက်သွားတဲ့ဆိုင်ကဟိုမုတ်50တန်ဒီဆိုင်ကယ်လေးနဲ့တွဲလောင်းရောင်းတဲ့မုတ်တွေမြို့မှာဆိုရင်တမီးတို့အဲ့ဒီမြို့မုတ်တွေတော့မစားဘူးပေါ့အဲ့ဒီမုတ်တွေကများသောအဖြစ်တော်တွေပဲရှောင်းကိုပို့ကြတာကိုမစားဘူးဒါပေမဲ့အဲ့ဒီမှာရောက်တော့မရှိဘူးအန်ဒီရရှိတာကိုပဲစားရတာပေါ့အဲ့ဒါနဲ့ရှိတဲ့မုတ်ကိုပဲစားပြီးတော့ကိုယ့်ကိုအားခဲပြီးတော့နေတာပေါ့အန်ဒီဒီဘာလဲဆုံးဖြတ်လိုက်တာပေါ့ဒါကိုငါထွက်လာလိုက်ပြီအဲဒီလိုရင်ဆိုင်ရမယ်ငါခံနိုင်ရမယ်ငါကြက်ကြန့်ခံရမယ်ဟိုငါလုံးဝရှုံးပေးလို့မဖြစ်ဘူးဇွဲလျှော့လို့မဖြစ်ဘူးဟိုတို့မြောက်နေမြေအရွာလေးတက်ရောင်မှာရွာထဲမှာမနေရဘူးရွာပြင်မှာနေရတယ်ရွာပြင်မှာနေရတယ်ဟိုဒီလိုပေါ့
ကျွန်တော်ပြောပါနေရဆိုအဲ့ဒီကကိုဗစ်တွေဘာတွေဖြစ်တော့ကျွန်တော်ကလူတွေကလည်းသမီးတို့ကိရင်ကလည်းအယူတစ်ခုရှိရကအယူအပြင်ကိုသူတို့ကိုမိုင်းတိုက်ထားတာကဗမာတွေကိုသူတို့ကမောင်းတာဗမာတွေဆိုရင်သူတို့ကလုံးဝဟိုဒီလိုပေးအောင်ယူလို့နေွားဟိုဗမာဗမာဆိုကြည့်လို့မရဘူးပေါ့နော်ဗမာတွေကအဲ့လိုမျိုးသူတို့ရဲ့အတွေးပေါ့နော်အဲ့လိုဒါပေမဲ့ကိုကကိရင်ဖြစ်နေတော့ရှင်းပြတာပေါ့ဗမာတွေတော့ဗမာတွေကတော့ဟုတ်တယ်ဒါပေမဲ့ဒီလိုဗမာနဲ့ဒီလိုဗမာရှိတယ်ဆိုပြီးတော့ပြန်ရှင်းပြတော့ပေါ့ဒီအချိန်မှာသမီးတို့ကဒီလိုဘယ်လိုပြောမလဲဒီလိုမျိုးမင်းအွန်လိုင်းကိုကြတော့သူတို့သိတာပေါ့နော်ဒီပြောင်းနေချင်းဒီအနာတိန်ခဲ့တဲ့မင်းအွန်လိုင်းကြတော့သူတို့သိတယ်သမီးတို့ကလည်းရှင်းပြတော့ပေါ့ဒီအချိန်မှာကြတော့သမီးတို့ကဒီလိုပြေးလာခဲ့ရတယ်ဆိုတော့အဲ့ဒီအကရင်အတော်ကြီးတွေကိုရှင်းပြရင်လည်းအကရင်တော်ကြီးတွေကလည်းဟိုလက်ခံလာတာပေါ့နားလဲနားလဲလာတော့သမီးတို့ဟိုဖော်ဖော်ရွရွဆက်ဆံတဲ့အဲ့ဒီလူမျိုးနဲ့မြေရွာပြင်မှာနေခဲ့ရတော့ကပေါ့နော်ဆိုတော့အဲ့ဒီမှာသမီးတို့ဒီရွာပြင်မှာနေင်းနဲ့ကိုတင်တန်းတွေလည်းမစသေးဘူးသမီးတို့ရောက်ခဲ့တဲ့လူမျိုးနဲ့မြေတင်တန်းတွေလည်းမစသေးဘူးဆိုတော့ဒီအတိုင်းပဲနေတယ်နေတော့ဟိုလုပ်လည်းမရှိဘူးဒီသတင်းတွေကိုပဲရှိနေနေစိတ်ထဲကြာနေတယ်ဆိုတော့လေစိတ်ထဲကြာလို့မဖြစ်ဘူးဆိုပြီးတော့ဟိုကရင်ရိုးရဂျက်ခုတ်အထယ်ဆိုတာလေကရင်ရိုးရဂျက်ခုတ်အထယ်သမီးတို့လူမျိုးနဲ့မြေမှာအဲ့ဒီရဲ့ရွာမှာအဲ့တိုင်းလိုလူတိုင်းလိုကိုဂျက်ခုတ်အထယ်ကိုရက်တက်တယ်သူတို့လူမျိုးရဲ့ရိုးရဂျက်ခုတ်အထယ်ကိုရက်တော့အဲ့သမီးကလည်းဟိုတင်ပါပေါ့နော်တင်ပါဆိုပြီးတော့အဲ့နဲ့အတော်ကြီးအဲ့ဒီရဲ့တဲပိုင်ရှင်ကလည်းတင်ပြီးနေတဲ့သမီးရိုးရဂျက်ခုတ်အထယ်ကိုကောက်ကောင်းလေးတော့ရက်တက်ခဲ့ပါတယ်အဲ့ဒီလူမျိုးနဲ့မြေမှာလေတက်ခဲ့တဲ့ပညာပေါ့ဟုတ်ဆိုပြီးတော့အတတ်ပညာတစ်ခုခဲ့တာပေါ့နော်ဟုတ်ကဲ့သမီးကဘယ်လိုလဲဆိုတော့အခုဒီဇဝိုင်းမှာပါတဲ့သူတွေငယ်ငယ်တုန်းကပုံတကယ်ဖြစ်နေတာအခုဒီဇဝိုင်းမှာပါတဲ့သူတွေအကုန်လုံးကလည်းလေအဲ့ဒီ88တုန်းကသမီးလိုပဲဒီ78 79 79 78 79ဝင်းကျင်ပေါ့နော်အန်ဒီကတော့အဲ့တုန်းက79နှစ်နောက်ဟိုဒုတိယနှစ်အကြောင်းသူပေါ့နော်ဟိုစကားပြောတာလည်းသမီးလိုပဲသူများကတခေါမေးလိုက်ကိုကအကောင်လုံးအကောင်လုံးဆက်မေးစရာမလိုအောင်ကိုဖြေသွားတာအခုသမီးလည်းအန်ဒီတခေါမေးမေးသေးရသေးတယ်အကောင်လုံးဆက်ပြီးတော့ဖြေသွားတာလीဆိုတော့တကယ့်88ကဟိုအခုအန်ဒီတို့တွေရဲ့ငယ်ဘဝကိုတော်တော်လေးကိုဟိုရောက်သွားတယ်ပေါ့နော်ဆိုတော့အခုသမီးခုနကပြောတဲ့အထဲမှာဒီလွတ်မြောက်နယ်မြေကိုမရောက်ခင်မှာသမီးဟိုခက်ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေရင်ဆိုင်ခဲ့ရတဲ့အခက်အခဲတွေအခုဒီလွတ်မြောက်နယ်မြေကိုရောက်ပြီးတဲ့အခါမှာလည်းသမီးဆက်လုပ်နေတဲ့ဟာလေးတွေကိုပြောပြတယ်ဆိုတဲ့အခါကြတော့လေဟိုဒီလူမျိုးပဲဖြတ်တန်းခဲ့ရဘူးရဲ့စီနီယာမမခေါမလားအန်တီခေါမလားအတွေ့အကြုံလေးပြောပေးပါဦးအမေကိုပါပြောခြင်းလဲဟုတ်ပါနဒီနည်းနည်းပြောချင်တာပေါ့နော်အဲ့ဆိုသမီးပြောတာကိုခဏနားထောင်ပြီးတော့မှလေအဲ့လိုနဒီတို့လည်း88ရေခင်းမှာပါဝင်ပြီးတော့အာနာသိမ့်တော့အာနာသိမ့်ဒီစတင်မှာအာနာသိမ့်ပြီးနောက်ပိုင်းမှာတိုးရဲကိုထွက်လာလွတ်မြောက်နယ်မြေပေါ့လွတ်မြောက်နယ်မြေထွက်လာတဲ့အခြေအနေပြန်သတိရတယ်အခုလိုပဲအိမ်ကနေထွက်လာတာညကြီးမိုးချုပ်ပေါ့နော်ညကြီးဒီလာတတာအောက်မှာထွက်လာတယ်မလုံခြုံတော့ဘူးမနေချင်တော့ဘူးအာပြီးတော့ဒီဆီအနာရှင်လောက်အောင်မှာဘယ်လိုမှနေလို့မဖြစ်ဘူးကိုပညာရေးလက်ဆက်လက်ပြီးတော့မလုံချင်တော့ဘူးပေါ့နော်ဆိုပြီးတော့ထွက်လာတာဟိုပထမဆုံးတစ်ချက်ထွက်လာတော့မလုံခြုံလို့ထွက်လာတာပေါ့နော်ဒါတော့သိကြပါတယ်အဲ့တော့အခုသမီးထွက်လာတဲ့ပုံစံဒီပုံစံနဲ့ပဲခုနလမ်းခီးမှာကြုံရတဲ့ခက်ခဲတွေနန်းရှောက်ရတာတွေဖက်နှက်မပါတော့တာတွေရှိတဲ့အဲ့ဒီတော့ဟိုပြထုတ်လိုက်ချင်တာတွေခြေတောက်တွေဟိုပေါက်သွားတဲ့အထိပေါ့နော်ဖက်နှက်တွေပြတ်သွားတဲ့အထိကိုတလန်းလုံးလမ်းတွေတောက်ရှောက်ဟိုလမ်းလျှောက်ပြီးတော့မှအဲ့ဒီတောထဲကိုရောက်တဲ့အထိကိုဒီခုနလွတ်မြောက်နေကြီးရောက်တဲ့အထိကိုလမ်းလျှောက်ခဲ့ရတဲ့အတွေ့အကြုံนี่လူခက်ခဲတွေကတော်တော်လေးကိုကြုံဆုံနေဒီကြားထဲမှာမှလူတိုင်းကဖျားရည်နဲ့တပြင်းယောဂတွေကကြုံနေပေါ့နော်ဆိုတော့သမီးဖြတ်တန်းလာတဲ့တော့ရှောက်တော်တိုင်းမြေထီကိုမြတ်ခင်ကသူပြောတာနားထောင်နေကိုငယ်တော့ကရှောက်လန်းခဲတဲ့ဟာတွေပြန်သတိရတယ်တော့ရှောက်ခုနှစ်ရက်နေပါပေါ့နော်တော်ထဲမှာသမီးပြောလို့ရမ်းခက်ခဲတယ်ဟုတ်ပါလေကရင်ယူနေနားရောက်တဲ့ခါကဟိုစိတ်တင်တက်တော့လဲ
သူတို့ဟိုစားတယ်ဗာလေနှစ်ပြည့်ရေလေးဟိုမဲမဲနဲ့အန်တီကမစားတတ်ဘူးမစားတတ်တော့အဲ့ဒီအနတ်တွေနဲ့အန်တီကအဆင်မပြေဘူးလေတော်တော်လေးဝေးရောက်ကြည့်ရလဲမပေါ့တော်တော်ကိုအဆင်မပြေပြီးတော့ငက်လာတော့လေစားရတာပဲပေါ့တော့သူကနောက်ကျတော့လေတော်တော်ကိုကြိုက်လာတယ်ပေါ့တော့စားလို့ကောင်းတာလေအင်းမပြည့်ရေမဲမဲလေးရတယ်အဲ့ဒါလေးအကြည့်ရတတရပေါ့အာကျေးဇူးတင်တယ်လို့အဲ့တော့အန်တီကလည်းပြီးရင်အန်တီကပေါ့ပါဒနာလဲဆိုအမှန်ကလေအန်တီကတကယ်တမ်းဆိုလူပညာဘယ်တော့ဖြစ်ဘူးဆိုလဲဆိုအရင်ငယ်ငယ်တော့ဟိုရုပ်ရှင်မင်းကြီးအရင်ဖြစ်ချင်တာပြီးအငိမ့်မင်းကြီးကလည်းအရင်ဖြစ်ချင်တာအနိကအချင်တာလေတပည့်ရဲ့အဲ့တော့တော်တဲ့ရတော့လဲအန်တီကကနေကတာပဲပုံစံကြားလို့မရဘူးဒီမှာဒုဗတ်ကြီးလဲဆိုတော့ကာကြီးကြီးအောင်ဒီမှာလည်းအဲ့လိုချူပါဒနာအဲ့ဒါအဲကြောင့်သမီးရဲ့ဗီဒီယိုပါလို့အန်တီအမဲချစ်ဖြစ်တယ်ဟိုဟာငါကောင်နဲ့ဟိုတော်တယ်ပေါ့လေအဲ့ဒါကလာလေအပြရရန်တဘောကြတော့အဒီနဲ့ပြလိုက်တာပေါ့တော့ကြုံလေးနေရာမှာကတော့ဘောဂျီလူဖောင်းနဲ့နေရာကတယ်အဒီရဲ့ဘီဂျီမြစ်တာအေဂျင်စောညီငယ်စောညီငယ်စောညီငယ်စောမြစ်တာများစွာရှိရနာဂတ်တိုင်းပြည်စီတာမစ္စနာတို့ပြည်စုံစောမစ္စနာတို့ပြည်ရမှာလူလူမိမိမှသမီးကိုတွေ့ရတော့ကိုရင်းစားတယ်အခုဆိုသမီးကအဒီသမီးအွယ်ပေါ့အဒီသမီးအွယ်ဆိုတော့ပို့ပြီးတော့ကိုရင်းစားတယ်သူရဲ့ဟိုပြောမစိုးမှအဒီလိုလဲဘဝမြတ်တမ်းရရပါတော့နော်အသမီးမှလည်းသမီးဟိုရွယ်ချက်ဒီအများကြီးကိုဟိုထားခဲ့လိုက်ရပါတော့နော်အဒီလိုလဲဒီလိုပဲအဒီလိုရဲ့ဘဝရွယ်ချက်တွေအကုန်လုံးဘဝရွယ်ချက်တွေအကုန်လုံးထားခဲ့ရမိဘတွေစုခွာရပါတော့ပထမဆုံးအဒီတော့မိဘကိုစုခွာရတယ်နောက်ဆိုရင်ဟိုနိုင်ငံဘာစုပါလိုက်ရတာပေါ့နော်အဒီလိုဆိုလဲနိုင်ငံကြောက်သွားပြီရှိတော့ဦးတပြိုးလိုပဲပေါ့နော်အဲ့ဒါကြာတော့အရန်ကိုစုပါတယ်တပြိုးအခုလိုစကားပြောခွင့်ရတာဒီကဝန်းလဲတာလဲဝန်းတာလုံးလုံးမြည်ရတာကြားချင်တာအဲ့လိုပြီးတော့ဟိုစိတ်မကောင်းဖြစ်တယ်ဒီဘာရည်နဲ့ပတ်သက်ဆိုဒီငယ်ဆက်ကိုထွက်လာမိဘရည်တည်တပြတ်သားသားနဲ့အဆုံးတိုင်းအလုပ်လုပ်သွားဖို့တော့တိုက်တော့1988ထဲမှာဗာလဲဆိုလို့ရှိရင်ဘကိုတိုင်းအနောက်ချမ်းကဟိုဘယ်လိုခေါ်မလဲအာကစားသမား state champion ပေါ့နော်ဆိုတော့88ဖြစ်တဲ့အခါကျတော့အန်တီလုံးဝဟိုလေးစိတ်ဆိုးတယ်ပေါ့နော်စိတ်ဆိုးတယ်ဆိုတာလူငယ်တွေဆိုတာအရန်တိုးတက်တဲ့လူငယ်တွေအဲ့လူငယ်တွေကိုစစ်တပ်ကတတ်တယ်ဆိုတဲ့အခါမှာအန်တီကအရန်စိတ်ဆိုးတော့ကိုယ်တိုင်ဝင်ပြီးတော့မှစပြီးတော့ဟိုခိုးပြီးတော့ပါလာခဲ့တယ်ပေါ့နော်ပါလာခဲ့တဲ့အချိန်မှာစပြီးတော့88ကိုလုတ်ခဲ့တယ်အန်တီတို့တောစာခုတ်ခဲ့တယ်ပေါ့နော်ခိုးတဲ့အခါမှာအန်တီတို့သွားတာကတော့တချင်းလေးကိုသွားတာဒါပေမဲ့တချင်းလေးမရောက်ခွင့်နဲ့အန်တီတို့ချာမှာလိုက်ဖမ်းတော့မြို့ပေါ်မှာဖယ်ရောက်လဲဆိုတော့တံပြစရာကိုရောက်လာတယ်။လူနဲ့အန်တီတို့ကလာကြကြောလောက်ကြတော့ဖျားသုံးစုရောက်လာတယ်။မွန်ပြစ်သစ်ပါတီတဲ့ကိုရောက်တဲ့အခါမှာဟိုမွန်ပြစ်သစ်ပါတီတဲ့မှာတပတ်လောက်နေခဲ့ရတယ်ပေါ့နော်။ကိုကျောင်းသားတွေနဲ့မတွေ့တဲ့အချိန်မတွေ့ခင်မှာဆိုတော့မွန်ပြစ်သစ်ပါတီကသူကခွဲရရင်ထမင်းချွေးရောသမီးတို့ပြောဆိုပေါ့ထမင်းကလည်းကျန်းတန်းနဲ့အဲ့မှာဗာလဲဆိုတော့ဟိုတို့အာပြဲကျောင်းကျော်လေးလေးလက်တလုံးလောက်ကလေးသူကလာပေးတယ်။ဟဲ့တော့အလိုကြီးလာကြွေးရတာပေါ့။သူလည်းကိုလန့်သွားတာပေါ့နော်။နောက်ကျတော့ကြည့်လိုက်တော့ဟိုအဒီတော့အဖေတွေကအရင်တော့ဒီ World War 2မှာပါခဲ့ကြတဲ့ကမ္ဘာဒုတိယကမ္ဘာစစ်ဗမာပြည်လွတ်လပ်ရေးအောင်တိုက်ခိုက်ရတယ်လို့ဆိုသူတို့ပြောပြတဲ့ဟာတွေကြားပြီးတော့ပတ်ဝန်းကျင်ကိုကြီးတဲ့အခက်အခဲတွေ့ရင်ပတ်ဝန်းကျင်ဘယ်လိုရှင်သန်နေလဲဆိုတော့အဒီကြည့်လိုက်တော့မမလေးတွေကအဲ့ဒီဟာကိုတုံးတုံးတုံးနဲ့ထုလိုက်တယ်အဲ့ဒီဟိုဟာလေးကိုပေါ့နော်ဒီလောက်သေးသေးလေးရှိရအားပြဲကြောက်ပြီးရေလောင်းလိုက်တယ်ထမင်းနဲ့ပြီးတော့သူတို့တင်နာပေးရပြီးတွေ့ရအဲ့လိုတော့သမီးအဒီတို့လိုနော်ဝိုင်းစားတတ်သွားတယ်ပေါ့နော်အရွက်တွေပါတယ်သူကပြုတ်ပြီးတော့မှထမင်းနဲ့အဲ့အားပြဲကြောက်လေးဆိုအငန်တက်ရသွားတယ်လေအဲ့အငန်တန်းနဲ့ပြီးတဲ့အခါမှာသူတို့အဲ့ဒီဟိုဟာလေးကိုစားတယ်ပေါ့နော်ဟိုသမင်းစားကြရင်ဆိုတော့သူတို့တော့စားနိုင်သေးလဲငါလည်းစားနိုင်ရမှာပေါ့ဆိုတော့အဲ့မှာကိုလည်းဒီလိုလဲစားတာချင်းနဲ့ဒီအခက်အခဲတခုကိုကြောက်ပြခဲ့တယ်ပေါ့နော်စပေးကစားတော့ဟင်းငါ့ကိုအဲ့လိုကြွေးရလားပေါ့နော်စိတ်ထဲမှာအဲ့လိုမျိုးထင်ရတာအခုဆိုလို့ရှိရင်သမီးနေနဲ့ဒါသမီးကြောင့်တွေ့နေရတဲ့အခက်အခဲကဒါအခုမှမဟုတ်ဘူးကိုအရင်ခေတ်တည်တုန်းက
ဒီလိုအခက်ခဲတွေဆိုတာရှိနေတယ်။ဒါပေမဲ့လို့အခုသမီးတွေ့တဲ့အမျိုးသမီးတွေကဒီအခက်အခဲတွေကိုကြော်ဖြတ်နိုင်ခဲ့ကြတယ်။သမီးလည်းဒီအခက်အခဲတွေကိုကြော်ဖြတ်နိုင်ရမယ်။နော်။အာတင်းထား Okay. ဇွဲလဲမလျှော့နဲ့။နော်။ဆိုတော့အခုအစီအစဉ်ဆက်စပ်ခြင်းလုံးကကြည့်ခဲ့တဲ့ဒီသမီးရဲ့အမှုပညာလေးကိုပြန်သွားကြရအောင်နော်။ဘာလို့ဆိုတော့ဒါကလူတိုင်းကဒီ88တုံးကအကြောင်းလေးတွေကိုအခုနည်းနည်းပြောပြီးပြီးတွေ့ကြုံလေးတွေအခက်အခဲလေးတွေကိုပြောပြီးပြီးဆိုတော့တမီးလည်းဘာလို့ပြောနည်းနည်းလေးသိသွားပြီဆိုတော့ဒီအမှုပညာလေးဘက်ကိုပြန်သွားကြရအောင်နော်ဆိုတော့အန်တီသိကျန်တာကဒီတမီးခုနကပြောလိုက်တဲ့မိတ်ဆက်လိုက်တဲ့အထဲမှာတမီးကကရင်လူမျိုးဖြစ်တယ်ကရင်ပြည်နယ်မှာတက္ကသိုလ်တက်နေတယ်ကဲဒါပေမဲ့လို့ဗမာစကားကိုလည်းလေတကယ်ပိုင်ပိုင်နိုင်နိုင်ကြွန့်ကြန့်ကျင်ကျင်ပြောနိုင်တဲ့အပြင်ဗမာအကကိုလည်းလေဟိုတကယ်ကိုကနိုင်တာဆိုတော့လေသမီးကဒီအကကိုចောင်းမှာသင်ချာအဲ့လိုမျိုးသင်ပေးတဲ့လူနဲ့သင်ခဲ့တာဘလို့ဝါသနာပါတာလဲသမီးကလေအကကိုအိုးဒီအဖိုးဖားတွေပြောတာသမီးငငယ်လေးကလေးကနေအကကိုဝါသနာပါတယ်လို့ပြောတယ်တချင်ဖွင့်အာသမီးကနေရောNi te arida isu ya.